鸡来不来什么鸡鸡来鸡鸡来ကိုရောနာရဲ့ကျမရင်ထဲမှာလေးမချိတာပဲတည်တယ်တည်လားမင်းရလေကွာအသေးငယ်တဲ့ရကောငါ ပြောလို့သာပြောရတာငါလေးရင်ထဲမှာတိတ်တူမချိဘူးကွာသူဆိုလို့ရှိရင်ဘယ်တော့ခံစားရမလဲနော်ကလေးတွေကိုလေတခြားတစ်စိမ်းနေရာနေပြောလိုက်တာတဲ့မိဘတွေကပြောလိုက်တာပို့ပြီးတော့တင့်တော်မယ်ထင်တယ်နော်โอ้ไอ้หมี่บ่าเนี่ยบลูคอนอ่ะเนี่ยပြောထွက်มาเนาะဒီစကားတွေโอ้อาตင်းပြီးတော့ပြောออกมาပေါ့တော့ဟုတ်ပြောလိုက်တော့มาသူတို့စီလုံးညီညွတ်မှုတွေပြိုကွဲသွားဘယ်နဲ့လုပ်ကြတော့မန်တရားဆိုတာจ๊ะจ๊ะဖုံးကွယ်လို့မရပါဘူးအဲ့ဒါတော့အဲ့ဒါပဲလीဒါပေမဲ့လို့တသက်လုံးညီမရင်းနေဆိုတော့သိထားပြီအခုကြာတော့ဒဇိန်းနေဆိုတော့ပြောရင်အဲ့တမိသားစုလုံးဘျောင်းဆန်ကုန်လीသူ့ရဲ့မိဘတွေကပြောတာတဲ့စာရင်ကိုကจู่ပြီးတော့ပေးသိထားလိုက်တာခံစားရတာတက်တာလိမ့်မယ်အော်မိဘတွေဆိုလို့သူ့မိဘတွေကလာခွန်မေးဆိုတော့သိကြလားမသိကြလေဖုံးကျိုဆက်ပြီးပြီတဲ့ဒီရဲ့ဘိုင်းတော်တင်ရောက်မယ်ကျမတော့လေခလေးတွေကိုတနာတာပဲသိတယ်ဘယ်တက်နေမယ်မဆွေရယ်ကန့်စီမရပေါ့ဖြစ်နိုင်ပါတယ်ဟာမြင်းစသားကြီးလေငူဝနဲ့ကနေကအမွာဆိုရင်ပဲရုံချင်းမှမတူကြတာဆွေးပြပါလေဘာမျိုးမှမသိဘူးဟုတ်တယ်ငါတို့နှစ်ယောက်တည်းကတယောက်ကပို့ပြီးတော့ဖြစ်နိုင်တယ်ငါပဲဖြစ်မှာပါဘာလို့လဲဆိုတော့အဖွာငါ့ထက်ဘရောက်ကိုကိုချစ်တယ်လေအဲကိစ္စအောင်ငါတန်တရားဝင်နေခဲ့ရကြတယ်ခုတော့ငါသဘောပေါက်သွားပါပြီဟိုဒီဗီဒီယိုထဲမှာပြောပုံရဆိုရင်တော့လေငါတို့ရဲ့ဟိုမိဘအရှင်နေရာတွေလာခေါ်နေပြီတဲ့အဲ့ဆိုငါတို့တောင်ရထရားတယောက်ကမချငိတရင်ကြီးကထွက်သွားရတော့မှာပေါ့နော်ဟွန်းအမေတို့ကမွေးစားထားတာဆိုတော့နေချမှာပေါ့နေရာလေအဲ့ဒါဆိုရင်လည်းအစတည်းကခေါ်မလာခဲ့ပါနဲ့တော့လားဒီ UAE ထိနေလာခဲ့ပြီးတော့မှာမမေကမွေးစားရဲ့ဆိုရင်တတော်ကဒီရင်နဲ့ညုံးတော်တော့ဘူးပေါ့ဒါဆိုတမီးတို့ကမွေးစားမိရေပေါ့နော်ခါအမေဟေးအမေတို့ပြောတဲ့မွေးစားတမီးဆိုတဲ့အကြောင်းတမီးတို့အားလုံးသိပြီးွားကြီးအဲ့ဒါဘာတူလဲ
ติจินซ้ํามาแน่กวยตะมี้รู้ติรอเลยดิเคสอะไรอ่ะชุบตัวเลยแม่เลยอ่ะสุแล้วบาลุมวยซะเกดีเลยอ๋อแล้วมาเอถ้าจ้ะรอลูกขอมั้ยกะเล็กๆตะหยอดเด้ลามาเลยมาลูกตุลีว่ากินไม่ได้เนี่ยมาโหจุ้ยนี่ดาวเบ้นะลงท้าเนี่ยปิ๊ดแห่มาโดเอ้อไอ้ขอตั๋วละปออันนี้จ๋ารอเลยตะยอเสร็จนี่พี่กุ๊กจ๋าตุอเมยเย็นเพียงละลามาคงเลยแต่จริงอ่ะมีบ้าอีนี่ล่ะคุณเปลี่ยนแท้ไปมั้ยสวยตบอปอนอเมถ้าแหละตึกตีจาดิบาลุเลยสรุปอเภยเยอเมยเนี่ยพุ้งเสร็จตาแล้วเป็นชื่อดิล่ะผิวดล่ะเมดล่ะสรุปติกูไม่ตีอ่ะเดี๋ยวเลยไอ้တော့โอ้ตีจาตีจาไม่ตีได้อยู่ไม่ตีไม่ปีได้มีบ้าอีนี่สิโอเปลี่ยนแท้ไม่ไปรู้ไม่อยากล่ะเมถ้าတော့ละมั้ยมีบ้าอย่างนี้สุดาเตจาไปสุดาเทพไปไล่มาบ่เออสุดาเมย์อะคู่แม้ตะคาเร่เปียวไล่บ่าร่อเอ๊ะเดี๋ยวก็บ่ดูแลสุดาโหบ่ติจันซ้ํามาเนี่ยบ่ติจันมาดีเคสอ่ะดิเนนุอพวาเนนุอพวาเนนุบ่อธิกะเป้ตู่ลุลุเออดีเคสอ่ะดิอารมณ์อ่ะดิเนอพวาเนเอ๊ะซิซิเป้ตู่กูเปียวป่ะมาเจ็บมาตะมี้บ่ติจันอพวาพ่อตะมี้จิชามิอเมียพยาบาลนี่เลบิอ๋ออเมียทีโลกไอ้สายผิดเนี่ยนะตะมี้ค้างเนี่ยเตยเนาะอืมก้าวไล่จามีเหงามีอ่ะเหรอลิละก็แลปอกလက်ပေါက်တာတို့နှိပ်ပုံနှိပ်ပြီးတော့လေနင့်ဖေဒေါနာနဲ့တပုံစံနဲ့ပဲတော့အဖွားတို့ကပညာတတ်မျိုးရိုးတွေဆိုတော့ကိုယ့်ရဲ့မျိုးရိုးကိုလည်းထိမ့်သိမ်းဆောက်ရှောက်တတ်တယ်ဖွားအဆောရေလေอืมမျိုးရိုးအစ်စ်မဟုတ်ဘူးဆိုရင်အိမ်ဘွားနေနှင်းချမှာလားဟင်ဩတမီးဘယ်ဦးကပေါက်မှန်းမသိတဲ့ဦးကိုတော့အိမ်မော်ဘယ်တင်ထားနိုင်မှာလဲဟုတ်ဘူးရှုံတာလာတယ်ကိုရှင်းထားမှပြင်မယ်မရှင်းလို့ရှိရင်နှောင်ကြအောက်တန်းစားလူတွေကအိမ်မော်တက်ပြီးစော်ကားမော်ကားပြောကြမှာပေါ့အဲ့ဒီလူတစ်စိမ့်နေဖက်လာပြီးဆိုလို့ရှိရင်လေကိုအသားထဲမှာပြည်တယ်နာပေါက်တယ်လို့အဲ့ဒီအနာကိုစောစောစီးရှင်းရှင်းပြည့်မရှင်းလို့ရှိရင်လေအဲ့ဒီပြည်တယ်နာကိုဒုက္ခပေးမှာရှင်းဆက်လိုက်တာအဖွားရဲ့ပြည်တယ်နာတဲ့လားတူတူနေလာခဲ့နဲ့20ရောတယောစင်လေးကိုမမထောက်ခွာမလို့ပြောရတယ်ရစ်စမိတ်ကဖွားလေးဘွားဖြစ်တင်ဖြစ်တိုက်တာကိုပြောတာသမီးရဲ့လူကြီးဆိုတာရှေ့ကိုကြုံမြင်ရတယ်အဆောလေးအဆိုင်ကလေးကမမွေးစားခဲ့ပါနဲ့လားလို့ခုတော့ဟုတ်တယ်ဘွားတို့အတန်းနှလုံးမရှိတဲ့လူတွေအစ်တင်တာတရားမရှိတဲ့လူတွေမခံစားတတ်တဲ့လူတွေကြောက်ရွံ့လူသားတွေမလေးမလေးဘွားဘာလို့ညားရလဲ။ဘာလို့ပြောနေကြရလဲမသိဘူး။ဒုက္ခပဲ။ခေါင်းမြန်သွားကြပြီလားမသိဘူး။ဟာ။မမ။ဘာလို့ပြောကြရလဲ။ခုချိန်မှာတော့ငါလည်းဘာမှမတတ်နိုင်။ခုချိန်ဟာไอ้น้าอารมณ์ที่เหลือชะเหลือผิดนี่แหละเช่ง้าแผ่นบ่วะง้าแผ่นซูว่าเลยเนี่ยแหละง้าอยากจะดูบ้านเวลาได้แอ้โอ้ยีเลยอ่ะซูไล่ดาเตชาตะคูอ่ะพอรู้3รอบแท้อ่ะ1รอบก็ไม่จ่ายเกมมาดีไอ้หม่องนี่ถั่วตัวออกมาขึ้นหน่าเลยนี่นู้น2รอบก็ซะง้าไปผิดไปไล่ฉันมาเด้อขึ้นนายบ่ฮู้บ่มาผิดแล้วผิดนี่บ่เบ็ดได้นายมามั้ยแห่อ๋อผิดซะหมาจังก้าวอีกแบบบ่นี่รู้ซินซาจีซาอเมดาเลยใส่ก้าวเหมือนกันก็บ่มวยซาแค่อะซ้อบ่ารู้บ่ไหวบ่รู้ผิดนี่แหละเด้อก้าวอ่ะ
ငါတို့ဘဝကိုလည်းအနေဆုံးထိတွေးလိုက်လို့မဖြစ်ဘူးပြဿနာတိုင်းမှာအဖြေဆိုအပ်ရှိရဟုတ်တယ်ငါတို့အားရလို့မရဘူး fight တင်စိတ်ညစ်နေတာပြဿနာရဲ့အဖြေမဟုတ်ဘူးကဒီလိုကောင်းတဲ့အိမ်နဲ့ဒီလိုလုံခြုံနှွေးထွေးတဲ့မိသားစုကိုပြစ်ပြီးတခါမှမမြင်ဘူးရဲ့အတူနဲ့အတူနေမှုဘလုံးမှစဉ်းစားလို့မရဘူးအော်ပြီးတော့သူတို့ကငါလိုညံကောင်းကြပါမလားတင်ချတော်ရင်တော့တော်ပါပေါ့ဟုတ်တယ်ငါလည်းလေအဲသွေးသားရင်းဆိုတဲ့လူတွေမြင်ဦးမမြင်ကြဘူးသူတို့ဒုက္ခရောငါစီတယ်လားဘယ်လိုလုပ်မလဲပြီးတော့နင်တို့စဉ်းစားကြည့်စမ်းအဲ့မိသားစုကငါလို fashion အမင်မရှိရောဘယ်လိုလုပ်မလဲနော်တအိမ်လုံးကလာမိုင်းလားမသိဟုတ်တယ်ငါလည်းလေအဲသွေးသားရင်းဆိုတဲ့လူတွေစဉ်းတော့မစဉ်းစားချင်ဘူးစဉ်းစားလိုက်တဲ့စိတ်သေးတွေမှထားတယ်နင်တို့ပဲစဉ်းစားကြည့်ငါဖေးရရတမမမမြေဖဲ့သမားဒါပေါ့ငါ့ကိုကွာပြီးခိုင်းစားကြရင်ဘယ်လုပ်လဲဒါမဲ့အမေတို့ကတော့ငါတို့စိတ်ခံစားချက်ကိုထဲထွက်မှာမဟုတ်ဘူးငါတို့ကတော့တေချာပေါက်စွန့်ပစ်မှာပဲဒါမဲ့ထဲအစီလိုက်ဆိုရင်တော့အမေမချိုးနိုင်ပါဘူးအေးဟုတ်တယ်ဒါမဲ့ငါတော့ထင်းချောင်းနေမှာမဟုတ်တာတုံးရမီသဘောပြောရလေငါလည်းဥပမာပြောရလေငါအကြံရပြီငါတို့၃ယောက်ထဲမှာ၂ယောက်ကသမီးရင်တယောက်ကမွေးစားသမီးလေအဲ့တော့သမီးရင်ဖြစ်တဲ့ငါတို့၂ယောက်ကကြံတဲ့တယောက်ကိုကာဗာလုပ်ပေးလိုက်မယ်ဆိုရင်အမေတို့မသိတော့မအဲ့တယောက်ကဘာလုပ်လဲနင်လည်းဖြစ်နိုင်တာမလဲနင့်ကောင်းမှာညက်တောင်ပေါက်အမလေးညို့လမ်းပြမွေးစားလာလေကြမ်းညက်ပေါက်ဟဲ့ဖက်ရှင်ဟဲ့ဖက်ရှင်ဒါမှဘလိန်နဲ့နော် online show ကနေစီကြီးပေးမှာတော့နင်ကြတော့တရေကန်နဲ့လေတော်ကြပါတော့စိတ်ညရကြတယ်ဒီလိုမျိုးနဲ့လေအဖေကတိရမှာမဟုတ်ငါတို့လေအဖေမမြန်တိရအောင်လို့စေကတခုကဒီကနေသွားစစ်ကြမလားဟာဒီကနေချင်းတိရပါမှာအေးနော်ဒီကနေကဈေးလက်ကြီးရဲ့အဲ့ဆိုမြန်မြန်နဲ့ဟိုလွယ်လွယ်တိရအောင်လို့လေဟိုသွေးစစ်ကြည့်ရောသွေးမဆိုးသွားမစမယ်အခုသွားသွေးသွားစမယ်ငါ့ကိုခဏစားသွားမြန်လာဆိုင်ရဘာလို့အားလုံးတူနေရလဲဘာလို့လောက်ကြမလဲဘာလို့အဲ့လိုဖြစ်ရလဲအမေတခုခုအမှတ်မားနေရမဖြစ်နိုင်ဘူးလားဟာမဖြစ်နိုင်ဘူးဖြစ်နိုင်ဘူးဆရာဝန်တွေကမှားချင်မှားမယ်အမေကအနေနဲ့မှန်တယ်လေအမေမှားရင်တော့မှားပါမှားနေရမှန်တယ်ဟဲ့တော့ဟုတ်ပါဘူးဟောဘာပဲဖြစ်ဖြစ်ငါကတော့ရှင်ဆိုင်မှုအတွက်တက်တိမွေးလိုက်ပြီအော်ဒါဆိုလို့ရှင်နင်ကဈေးတော်ရုံးလို့မဆွေးသဘောပေါ့အရှာသမားအဖေစီကတကယ်တော်တော့မှာပေါ့တိတ်ဆန်လူရဲ့ဖြစ်ငါဒီအရင်တမီးအရင်ပဲပြီးတော့ငါဆယ်လေဟမ်ဘာဆိုင်လို့လဲဘာမှမဆိုင်မိမဲ့တမီးရင်ပဲအဲ့တော့ဘသူပဲနေချနေချဒီအရင်ကနေလုံးဝမစင်းနိုင်တပွားမှမခွာဘူးအေးငါလည်းဒီအရင်လုံးဝမစင်းနိုင်ဘူးငါပါပြီပဲငါဒီအရင်လုံးဝမစင်းဘူးနော်သွားပြီသွားပြီသွားပြီအေးငါလဲလေသမီးရင်မယ်ငါတော့ပါလေဟာမသိဘူးငါလဲသမီးရင်မယ်ဒီအိမ်ကနေပြီးတော့လုံးဝမစင်းနိုင်ဟာ Tea Light Plasma Tea Light